ပြီးခဲ့တဲ့2022ခုနှစ်ဟာမြန်မာနိုင်ငံမှာနိုင်ငံရေးမုန်တိုင်းထန်ခဲ့တဲ့နှစ်တစ်နှစ်လို့ပြောရမှာပါ။အဲ့ဒီမုန်တိုင်းဟာအခုဆိုရင်2022ကာလကိုရောက်လာခဲ့တဲ့အတိုင်းမဆဲနိုင်သေးပါဘူး။ဒီမုန်တိုင်းဘာကြောင့်တိုက်ခတ်ခဲ့ရသလဲဆိုရင်တော့စစ်တပ်ကောင်းဆောင်ဘက်တွေရဲ့အစဉ်ညင်မဲ့မှုအသိပညာနည်းပါးမှုနဲ့အာဏာတပ်မဲ့မှုအတော်မတန်နိုင်ခဲ့တာတွေကြောင့်လို့ပြောရမှာပါ။နောက်တစ်ချက်ကတော့သမိုင်းတစ်ချောက်စိုးကျင်သလောက်ဆိုးတက်ရှင်သလောက်တက်ပါစေအေးအေးယူခံရခြင်းမချိခဲ့တဲ့နိုင်ငံရေးအလိုလိုက်ခံရမှုကြောင့်ဆိုရင်လည်းမှားမှာမဟုတ်ပါဘူး။ဒါပေမဲ့2022ခုနှစ်အာဏာသိမ်းမှုကတော့အဲ့ဒီနိုင်ငံရေးခန္ဓာတရားတွေကိုအလုံးစုံချိုးဖျက်လိုက်တဲ့နေ့လို့ပြောရမှာပါ။အခုဆိုရင်ຫນွေဥတော်လှန်ရေးကိုဆင်နွှဲလာတာ7လပြည့်သွားခဲ့ပါပြီ။လက်ရှိနိုင်ငံရေးစီးရေးအနေအထားတွေပေါ်မှာဘလို့ရှုမြင်သုံးသပ်ပါတယ်လဲဆိုတာကိုဒီနေ့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်။ဒီလိုမေးမြန်းမှုအတွက်နိုင်ငံရေးလေ့လာသုံးသပ်သူစာရေးဆရာဆရာတန်းစိုးနိုင်ကိုဖိတ်ခေါ်ထားပါတယ်ရှင်။ဟုတ်ကဲ့ဆရာကြီးပထမဆုံးအနေနဲ့မေးချင်တာကအခုဆိုရင်တော်လှန်ရေးက7လကြာသွားပြီပေါ့နော်။ဒီလာမဲ့ February လတရနေ့ဆိုရင်တော့ဒီနိုင်ငံရေးမုန်တိုင်းထန်ခဲ့တာတစ်နှစ်ပြည့်သွားပြီလို့ပြောမှာပေါ့။လက်ရှိနိုင်ငံရေးအနေအထားတွေကိုကျွန်တော်တို့နှစ်ဖက်ခွဲပြီးတော့ကြည့်မယ်ဆိုရင်ဘလို့အနေအထားမျိုးတွေ့မြင်ရပါသလဲဆရာ။ဟုတ်ကဲ့ဟိုကျွန်တော်တို့ဒီလူလူရဲ့နေဦးတော်လှန်ရေးလှုပ်ရှားမှုပါ။အခုဆက်တလတိုင်တော်ဆက်တလတိုင်တော်တဲ့အခါမှာအချိန်ကြီးကလူလူကစိတ်သက်ကြပါလားလူလူကကြောက်သွားလားဒါမှမဟုတ်တော်လန်ရေးစိတ်သက်ပြီးဆက်လက်ပြီးနှူးကြတော့လားဆိုလို့ရှိရင်ရေဘူးကအပြင်ခြုံငုံပြီးပြောရမယ်ဆိုလို့ရှိရင်ဒီလူလူရဲ့စိတ်သက်ကပိုးပြီးတော့အရင်ကတည်းကတောင်မှဟိုတိုးတက်လာတယ်နှူးကြလာတယ်တိုက်ခိုက်ရေးစိတ်ဓာတ်ပြီးပြီးမြန်မာလာတယ်ကျွန်တော်တော့ကဲဖြတ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့သိတာထင်ရှားတာတခုကဒီဇင်ဘာ10ရက်နေ့က silent strike ကျွန်တော်တို့လုပ်လိုက် silent strike ဒီတိတ်ဆိတ်ငြိမ်သက်တဲ့ဒီဖော်ပြချက်ကိုအနည်းဆုံးတန်း40ကျော်တော့ပါဝင်ပြီးတော့တပြည်လုံးငြိမ်သက်သွားမှုဟာတကဘာလုံးကတုံ့လှုပ်သွားတယ်အခြေအနေအဲ့တော့ဆိုလိုတာက17လကြာတဲ့အတိုင်အောင်လူလူတန်း40ကျော်ဟာပြည်သူတော်လှန်ရေးအင်အားစုတွေပဲကနေရပ်တည်နေတယ်နော်ပြည်သူတော်လှန်ရေးရဲ့တောင်းဆိုချက်တွေကိုတတ်နိုင်တဲ့ဘက်ကနေပြောဖြည့်ဆည်းနေတယ်တော်လှန်ရေးစိတ်ဓာတ်တွေဆက်လက်နှိုးကြားနေတယ်ဆိုတာကိုပြရတာဟုတ်ကဲ့ပါဆရာဟုတ်ကဲ့ဒါကတော့ဆရာအခုပြောခဲ့တာကလူထုဘက်ကအပိုင်းပေါ့နော်နောက်တစ်ခုဒါကျွန်မမေးချင်တာကအခုစည်ရေးဘက်ကိုနည်းနည်းလောက်သွားလိုက်ချင်ပါတယ်ဆရာစည်ရေးအရာကြည့်မယ်ဆိုလို့ရှိရင်ဟလာအခုပေါ့နော်ဒီနိုင်ငံရေးလေးလာသုံးသက်သူအချို့သုံးသက်ကြတာကြတော့စစ်ကောင်စီအနေနဲ့ဒီတနိုင်ငံလုံးကိုထိန်းချုပ်နိုင်မှုအတွက်သူတို့အဆင့်သုံးဆင့်ခွဲထားတယ်ပေါ့နော်ဟိုတိုက်ခိုက်ရေးဘိုင်းမှာဆိုလို့ရှိရင်စီသုံးလုံးလို့ပြောနေကြတာပေါ့ပထမစီကတော့ဒါမျိုးကြီးတွေကို control လုပ်ဖို့ဒုတိယစီကတော့ဒါလူမျိုးစုလက်နက်ကိုင်အဖွဲ့အစည်းတွေကိုငြိမ်းချမ်းရေးအကြောင်းပြပြီးတော့ဒီ control လုပ်ထားနိုင်မှုနဲ့ဒီနောက်ဆုံးစီကတော့ဒီ PDF တွေကိုရှင်းမုံမို့ crash လုပ်ဖို့ဆိုတာပို့ဖြစ်တယ်လို့ပြောကြတာပေါ့လေဒီအခုလက်ရှိတက်မတော်ကတုံးနေတဲ့ဒီစီသုံးလုံးမဟာဗျူဟာပေါ့ဘယ်လိုမြင်ပါသလဲရှင်သူ့ရဲ့စီသုံးလုံးမဟာဗျူဟာဟာကျွန်တော်တို့လက်တွေ့မှာအောင်မြင်နိုင်တဲ့အနေအထားမရှိပါဘူးသူ့စီသုံးလုံးမဟာဗျူဟာရအခုမျိုးပြတွေထိမ့်သိမ်းထားဖို့ဆိုတာအခုကကျွန်တော်တို့ NUG ရဲ့ကာကွယ်ရေးဌာနကတပြည်လုံးဆိုင်ရာအထွေထွေထိုးစစ်တင်မဆသေးပါဘူးเนาะကျွန်တော်တို့အခုကပျောက်ကြားစစ်အဆင့်ပဲရှိပါပြီအဲ့ဒါကြောင့်မြို့တွေထိမ့်သိရေးဆိုတာကျွန်တော်တို့သိပြောစရာမလိုတော့အောင်ကျွန်တော်တို့အခြေအနေကတော့သူတို့ဘက်အနေနဲ့ပြောရင်တည်ငြိမ်နေတော့ဒါပေမဲ့တစ်ဖက်ကလည်းအရင်အချိန်နေနဲ့တော့မတူတော့ဆိုလိုတာကမြို့ပြပျောက်ကြားနဲ့မြို့ပြတိုက်ပွဲတွေကအချိန်အဟုန်နဲ့ဖြစ်ပေါ်နေပါရန်ကုန်မြို့မှာကျွန်တော်တို့နေ့စဉ်ပောက်ကွဲမှုမဖြစ်တဲ့စခန်းတွေရှင်းနေမှုမရှိတဲ့နေ့ရက်ဆိုတာမရှိသလောက်ပါအဲ့ဒါကြောင့်မို့တကယ်တမ်းလက်တွေ့မြေပြင်အခြေအနေပြောကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုရှစ်ကောင်စီဟာမြို့ပြမှာတောင်မှတရားဥပဒေစိုးမိုးရေးနဲ့သူ့လှုပ်ရှားမှုကိုထိန်းသိမ်းနိုင်တဲ့အနေအထားမရှိပါဘူးအဲ့ဒါကြောင့်မြို့ပြတွေထိန်းသိမ်းနိုင်ဖို့ဆိုတဲ့ကိစ္စကဟိုပြောလို့ရှိရင်ကျွန်တော်တို့တပြည်လုံးအထွေထွေထိုးစစ်မစတင်ကာလမှာတည်ငြိမ်နေတဲ့အခြေအနေပါဒါပေမဲ့ကျွန်တော်တို့မြို့ပြတွေကိုဒီစကားစရဲ့ကျွန်တော်တို့ဒီမြို့ပြဆိုင်ရာအုပ်ချုပ်ရေးဝန်ထမ်းတွေဘ
Banyari, Daria, Alunga, Kua, Kulorosema, Sini, Viva, Dime, Erika, Vigere, Viva, Dania, Chinisu, Amyai, Kuadova, Bajang, Leso, the General Tonai, Yazuri, the Sudala, Tongi, Banya, Sura, Kisagale, Akuchima, Yachibiro, Sini, and Nita, Ero, the Children, the 2 year Munen Moody Doma, Notre de Kisariale, Nia, Doromia, Dunia. ဒါကြောင့်မြို့နယ်ထိန်းချုပ်ရေးဆိုတဲ့ကိစ္စဟာအတွင်းသဘောရမအောင်မြင်မှုလို့ကျွန်တော်ပြောချင်ပါဟုတ်ကဲ့အဲ့တော့မြို့တွေထိန်းချုပ်လို့မရဘူးဆိုတဲ့အပိုင်းမှာစောစောဒုတိယအောက်ပေါ့ငင်းချမ်းရေးကိစ္စပေါ့ဆရာရအခုတချို့ဒီတိုင်းရင်းသားလူမျိုးစုလက်နက်ကိုင်အဖွဲ့တွေနဲ့ငင်းချမ်းရေးကိုငင်းချမ်းရေးစကားပြောမယ်ဆိုတာမျိုးတွေလုပ်နေတာရှိပါတယ်ဒါတွေကောဆရာအောင်မြင်နိုင်သလားရှင့်အ
lemu yubiro di sautare niyama si toze di pienta sangaye niyasa mi pikere etwe jenoru bidu ngarao nyolo jenoru tainembe ku toibiyare chinishide no sindagale jenoru disisi yituma inhati alo cha songshi no biro jenoru leya famile dongmangale sangaye alo shibare eri keishago chambiu biro liki kuo keishane pate biro jenoru PDF digo jenaru cemongye type PDF yesura PDF dia cini ga PDF dia freeware dia ni ga mesti keba jenaru aku solution PDF ha jenaru lebih lama soye liha jodoh ba ero solora ga di sederhana tu ema PDF digo cemong nemo sorry senja je ga ledu ema PDF dia cengohune dua la Sale, Tuba Ume Chini, Chidi, Dajong, Tuye, Si Dolo, Sisine, Saint Donzine, E. Pendine, New Doran, Pisin Israel, Ledrima, David Lemishi, Ledrima, Omi Mulemishi, General, Tonda Barker. Okay, Sia. A good letter on it, Harry Boma, don't that Jim and Solosi, and the Mudan in your Suya Energy Hardy, Nanganaga Menasama, Gulonga, Tazia, and it Hachi Bono, D and Nita Ha, say Boma, the young Mushila Nanelu, you Saba, the Lazia. They are learning to the Pimbo, Ku, Medican Congresso, Nakulunga, and the assisting Napa Debido, Medican Lodo, near Lunga Negro, Tamarasi, who, Jambia Labi, Tamarasi, Ma, General. Tamara Gurale, Lemma Toby. Every tema, Oma Bima, Pinide, the General Dokade, the General Dainachi, Bishinide, Nitarin, about the Ludanian Sangamu, Tauku, Bibu, Nobido, Pinine, Kagwari, Bibu, Atwe, General Jadia, the resolution, Oma Bina Badde, Baima. Kone Billian Law, don't serve us, Chinese Shiva. Every chinidia, Babebi, General New Utona Yu, Kawaiya, Sumbem Town, to the American Nanganga, General New Utona Yu, Pitta Vega, Yare Nianigo, Unima, Unibodo, Sumjata. Ero, Tamara Down, Lemma Tobido, quite a tributary chini alma. Americana, no RPM, General Sancho Bilo, Ledri, Unibama, Michibu, General. ပြည်သူတွေတချို့ရဲ့အမြင်တွေဟာဒီကာလပိုင်းအတွင်းမှာပြောင်းလဲသွားလိမ့်မယ်လို့မျှော်လင့်ပါတယ်အတော်လက်တွေ့ကြတဲ့ကုနီထောက်မှတ်မှုတွေမကြခင်ကျွန်တော်တို့ရရှိတော့မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်
โอเคเสียแล้วดีไปมาอกุญญีทอดปั่นဆိုတဲ့အပိုင်းမှာနည်းနည်းကျမတို့ထပ်ပြီးတော့ဆွေးနွေးเสียချင်တာပေါ့လေဒီအစောပိုင်းမှာဒီဆရာနဲ့ကျမတို့တစ်ခါဆွေးနွေးတုန်းကလေဒီလည်းနဲ့အခုအညီအရပဲပေါ့เนาะဟိုအမေရိကန်ကိုသိပြီးတော့မျှော်လင့်လို့မရဘူးနေတိုးဝင်လာဖို့လည်းမျှော်လင့်လို့မရဘူးဒါပေမဲ့တခုရှိတာကတော့လက်နဲ့အခုအညီရတော့အခုကတော့ဒီအမေရိကန်ကွန်ဂရက်လို့ American Tamarai, Boraga. Pamabia Piatana, Ninjas of Chichimu, Turua, a so beautiful chipper. Hello, so beautiful, Oma. Lenet Tempo Mutraha, Daya Archino, General Pilam, Lady Tim. Dodo, Toywai Do Archin. General Aguni Biritra, Bari Guni Bima. No, General Doka Devi, Gezei. Now Doka Devi got with Sanjo Yi, so they jump Teledi, Oma. ဒီငွေတွေရဲ့ဒီဒစိတ်တပိုင်းတော့ကျွန်တော်တို့တော်လန်ရေးအတွက်အသုံးပြုနိုင်တဲ့လက်နဲ့အင်အားစတဲ့အဖြစ်ကျွန်တော်တို့အသုံးပြုနိုင်တယ်သူတွင်ပေါ့ဗျာဒီကခုနှစ်ဘီလီယံနဲ့ငွေတွေကနေပြီးတော့ဒီကိစ္စကိုအန်ယူဂျီကိုကျွန်တော်တို့အသုံးချဖို့တွဲပေးတယ်ပြုတယ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့နီးစနစ်နဲ့ကျွန်တော်တို့အဲ့ဒီဟာတွေကိုအသုံးပြုနိုင်မယ်အခြေအနေကွန်လန်းနေရှိလာနိုင်တော့
ကျွန်တော်တို့မှန်ဆလို့ရတာတခုကတော့ဒါဟာတရုတ်ကတူဝါနေတိုက်ရိုက်တဲ့ဆင့်မသွားဘဲနဲ့အခြားသောနိုင်ငံတခုကနေပြီးတော့တရုတ်တို့မှရုရှားကစစ်လက်နက်တွေပို့ဖို့အတွက်လုံနေတယ်ဆိုတာတော့ကျွန်တော်တို့မှန်ဆကြည့်လို့ရပါတယ်။ဒါကြောင့်နိုင်ငံတကာအနေနဲ့ဗမာပြည်ပြည်ထောင်စုနဲ့နေထားနေတော့ခြေတံတန်းဆုတ်ပါတော့ခြေတံတန်းဆုတ်သွားတယ်ဆိုတာဗမာပြည်မှာရှိနေတဲ့ပြည်ထောင်စုတွေကိုတရုတ်ကြ
general Gula Damagani, Song Yadin Hill, General Niamare. A good Ligigo, Poma, General Bonjani, the Kisane Badami, TNU, Gani, Timbiare, no, Gula Damagan Timbiare, Tonian Shiva. Dime Emalu, Emalu Babe, Elu and Italia, Gula Damagai, General Bawan Mune Badami, General Amiazari, Toropin. No, Erani Badabi. ဒါကြောင့်ကျွန်တော်တို့လက်ရှိကျွန်တော်တိုင်းပြည်ရဲ့
ซีจีนี่ก็จันนรุอะคูอะแห่เปียงตะคูยောက်တော့มาအဲ့ဒီအလှည့်เปียงတစ်ခုကကျွန်တော်တို့နောက်ထပ်6လောက်ဒီအချိန်ဦးတိုင်းဆက်သွားနိုင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆရာနဲ့ရှင်းရှင်းလေးဖြတ်သိမ်းတော်လိုင်းလုပ်ငန်းစဉ်ကိုတကယ်တော့လုပ်နိုင်မလားမလုပ်နိုင်ဘူးလားဆိုတာအဖြေပေါ်တော့မယ်ကျွန်တော်ယုံကြည်ပါတယ် Okay, sir. Now, to go, sir, PDF table, but let me ask you a champion, sir. Madam, let's see. See, now, but the video, sir. PDF, sir, now, but the case, sir, now. Agu PDF, sir. Data, sir, mine, no. Chenaru, diga, sir, sir. Agu chenaru, time, sir, pin, sir, pin, sir, ga. Diga, pin, sir, sir, sir. Mine, sir, boy, pin. Dan, do you do, boy, sir? ဒီအော်တိုမက်တစ်တနာချင်းတော့ကျွန်တော်တို့ရှင်ပြစ်လို့ရတဲ့အနေအထားမဟုတ်ပါဘူးဟိုတနေ့ကကျွန်တော်တွေ့လိုက်တာတရနေ့ရပါเนาะဝက်လက်မှာဖြစ်တဲ့ကိစ္စဆိုတော့ ERI မြကန်းကတက်လာတဲ့စစ်ကောင်စီတပ်ရင်ကခုနှစ်ဆယ်လောက်ရှိတယ်အဲ့ဒီမှာကျွန်တော်တို့ဝက်လက်ကကျွန်တော်တို့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စကိုင်းတိုင်းကကာကွယ်ရေးတပ်ဖွဲ့ဝိုင်းတိုင်လိုက်ကြတဲ့ခါကျတော့ အနည်းဆုံးအခုပေါ်လာတဲ့သတင်းရကျိုးဆယ်ယောက်ကြာပြီးတော့เนาะတက်ပြီးကျွန်တော်ပြုတ်ခွဲသွားတယ်အတွက်သူတို့ကဘာလဲဆိုတော့လေတောင်းထိုးစစ်၄ကြိမ်လာပြီးတော့လုပ်လာလုပ်တဲ့အတွက်ဂျန်နဲ့ပြုတ်ခွဲထွက်သွားတယ်အင်အား၄၀ကိုကျွန်တော်တို့တိုက်နိုင်နေတယ်တိုက်ခွင့်မရလိုက်ပြည်သူတွေကပြန်ဆုတ်လိုက်ရတဲ့အခြေအနေဆိုတော့အဲ့ဒါဘာလို့ပြလဲဆိုတော့မြေပြင်မှာစစ်ရေးအရာစက္ကစတက်တွေဟာเนาะ
เออเลี้ยงทุ่งสิสวาเลยคุณพ่อมาบีเอ้โหเลสิทีเนี่ยจันโอรุมาสติงาดงดีลูกเนาะที่จันโอรุเลี้ยงโอ้เลี้ยงหมูเปียงบีคู่กันในเนี่ยแล้วเนี่ยมันสิแต่แกเออเอาคำปรมาสิบเว่ยมาจันโอรุราชาตัดดิจันโอรุเปียงสุดว่าละราชาลีเนี่ยสิเสจ่อสติงาดงดีเนี่ยจันโอรุเปียงเปลี่ยนอยู่ เนาะราชาไอ้ดังมันขนาดนี้สุดว่าเลยชิมิพิบัติแต่แกลูกจันโอรุปิดดูสิปิดดูกาโกยดักคนมากูจันโอรุสิเมียนาลีเวชิเป็นแบบมาแต่แกลูกเส้นงาดงดีรวมเนี่ยกูเดียวกับทุกดาลเลยสิ่งนั่นแหละเราตาชิมิสุลุชิตุยเอลีจังทุสิตุจันโอรุอยู่กูเอ็ดตอนนี้อะคู่ว่าเราจันโอรุว่า ตูนมีเนี่ยเว็บยังเปลี่ยนเนี่ยเว็บบาปเปลี่ยนเลยสออะคือว่าอะคือจันโอรุในงานกามาจันโอรุลีจังทูซิสุรากาจันโอรุสิลีนี่เนี่ยลูกเด็กว่าอะคือว่าเราจันโอรุว่าฮัสกี้เนี่ยจันโอรุลาบินฮัสกี้ว่าบอกฮัลิคอปเตอร์กันอะไรเนี่ยลาบินนี่เลยกันจ้ะอันนี้ก็ที่ลาบินที่ลอยอะไรไปจันโอรุดีจีจักสมุอะโตแม่แม่ชิกเกะราจามุสิลเลนเนี่ยบัตเตอร์เด็กกี่สามา เล่นเนี่ยบัตรเด็กที่สามจันโอรุนี่เนี่ยเซนาร์เดนเนี่ยลีจังทูซิกูยังมีตรงใจในมือด้วยจันโอรุสิเล่นเนี่ยดีกูเอ็นยูจีพวกนี้เซนาร์เดนเนี่ยเราเจอจังการเดชเราเดชก็เราบาลเลสเราเดชก็เราคุณจันโอรุว่าไม่เสียบเวสเซนไม่เสียบเวสเซนเนี่ยด้วยจันโอรุเนี่ยที่สวยสุดใจเนาะตัวมุ่งตัวมุ่งเราตัวเราที่ที่ยาวไปเนาะแต่จีจ้าตัวมุ่งที่ไหนเนี่ย เราไปแล้วไม่เสียบเวสเซนตัวเดียวด้วยตู้เย่กงยองเตยปูโซยิลันยองนี่กงลงเปลี่ยนตัวเลยดูดอไม่เสียบเวไม่เสียบเวเนี่ยกะจันโอรุจันโอรุมีดึงได้บ่เลยลุลุไม่ยากหรอกเออเราบาลูอามาเลยสอจันโอรุจันโอรุสิมาจันโอรุเนี่ยกูเลนเนี่ยพี่อ๋อจันโอรุลูกผู้สวยสิมหาบิวาจิมันจะถูกชีบุตรวายเออเราจันโอรุเนี่ยกูเลนเนี่ยพี่อ๋อ ซีมาบิวาลุงเมย์สุรุษย์อะคือว่าเจ้าจ้าซีเออเจ้าจ้าซีก็จันโอรุเจ้าจ้าซีสุดหรอเฮ็ดเรียนรำหมดเลยคือว่าใต้บีบีแล้วหมดเลยนอร์คือว่าอะคือสุรุษย์เจ้าจันโอรุเนี่ยเราแม่แม่มาไม่ใช่บัวสไนเดอร์ด้วยเนาะตกลงไปเลยพี่ด้วยตัวตัวจันโอรุแบบยังไม่ซีไหนไม่ซีไหนเนี่ยจันโอรุบาลเลยแล้วเนี่ยไม่ยากเออเราไอ้ที่นี่เรียกยังหมดเอ็นยูจีนี่เนี่ยจันโอรุไม่ได้ขันยังเจ้าจ้าซีสุดอะจันโอรุ
ပြောက်ကြားစီရေကျွန်တော်နီးပြီးရေလမ်းညွှန်မှုမှာကျွန်တော်တို့ချိန်မုန်းရေးစစ်ပွဲတိုက်နိုင်အောင်အားထုတ်တယ်လေပြောကြတယ်အဲ့တော့ချိန်မုန်းရေးစစ်ပွဲဆိုတော့သူကဒီအော်တိုမက်တစ်လမ်းနဲ့ကိုကတူမီနဲ့နော်အဲ့ဒီခါကျတော့အဲ့ဒီခါကျတော့ကျွန်တော်တို့ဟိုဒီဝင်စီးနေနိုင်တဲ့အခြေအနေရှိတယ်အဲ့ဒီအခြေအနေဖြစ်နေနိုင်တယ်နေသမီးပြောရှိတယ်အဲ့ဒါပါလို့ဆိုတော့ကျွန်တော်တို့ရန်သူနဲ့
ကျွန်တော်တို့ရန်သူချင်းမုံကြီးထိုးစစ်လုပ်နိုင်တဲ့အခြေအနေရှိအဲ့တော့ကျွန်တော်ပြောချင်တာကတော့ဒီစီဝစီဌာနအနေနဲ့ကခုပျောက်ကြားစစ်အစင်မှာပဲကျွန်တော်တို့ပုံမှန်စစ်ကိုကူးပြောင်းမှုအတွက်အဲ့ဒီကြားစင်မှာပျောက်ကြားစစ်ကခုစာကလေးစစ်ပွဲလို့ကျွန်တော်တို့ဟိုချုံခိုတိုက်တဲ့ဟာတို့မိုင်းစစ်ပွဲလို့ရောင်းနေတယ်ဂျင်းနမ်မနေပဲနဲ့ ချေမိုးရေးစစ်ပွဲဆင်နိုင်တဲ့ဒီစုစည်းမှုနဲ့အဲ့ဒီကိုဥတည်တဲ့စီးလှူရှားမှုကိုလမ်းညွန်ပေးစီတင်တယ်လို့ကျွန်တော်မြတ်တာအခဏ်ညာတော့ပါအဲ့ဒါမှကျွန်တော်တို့ရန်သူလက်နဲ့ကိုယ်လက်နဲ့ဖြစ်ပါဘူးဟုတ်ကဲ့ဆရာအောင်တန်းစုံနိုင်ဒီပီပီကနေထူးကျေးဇူးတင်ပါတယ်မြန်မာနေဦးတော်လိုင်းအောင်မြင်မှန်နိုင်ပါစေလို့ဆုတောင်းရင်းနဲ့ဒီနေ့ဆွေးနွေးမှုကိုဒီမှာရန်နာမ